ကျွန်တော်ကအခုမှ50ချောက်ပဲရှိသေးတယ်ကိုပေးနေကျွန်တော်ကဆောင်းကကျွန်တော်ပြောရင်ကျွန်တော်ကဒီဖိန်းနေတာသူကလည်းအသက်ကြီးမှအိမ်တော်ကြာတာကိုယူပြီးမှသူယူတာဆိုတော့သူယူတဲ့အချိန်မှာကျွန်တော်ထင်တယ်သူ40လောက်တောင်ဖြစ်နေပြီနဲ့သူလည်းနော်ကိုက ตัวอะไรกดเล่นนี่เนาะเนี่ยเอาตาถ่ายไปจ๋าเลยยกชื่อวิดีโอย้ายวิดีโอตะขึ้นมากายไปไอ้ตาบวยไว้มาถ่ายกูเนี่ยคิมเมยินนี่ได้ใส่เนี่ยเปลือคิมเมยินนี่ได้ใส่ไปบ่ก็บอกจนเนี่ยเบลูอ่ะตีนี่เนาะอกลงอ่ะไอ้ซัดๆใส่นี่อกลงตีนี่น่ะบ่ตีนี่เนาะถ่ายถ่ายไปใส่กายี้ตะซี้เนี่ยจอจอจิ้งกาไปแล้วตัวอ่ะตัวโหจนเราอ่ะกดเล่นโกไล่ปุ๊บพี่ตัวอ่ะตะขาตาบวยไว้ก็เปลี่ยนไล่ปุ๊บหึไม่พี่ห
ောဆိုတော့ကိုလူစိုက်ကားစရာကိုလူဆိုတော့ပြဿနာမရှိဘူးအဲ့လိုတွေအမှတ်တရတွေအများရှိတယ်အဲ့လိုမျိုးလေးတွေအဲ့ကာလတခုမှာသူနဲ့ကတော်တော်သူအိမ်တော်မကြခင်ကျွန်တော်အိမ်တော်မကြခင်မှာတော်တော်တွဲခဲ့ပါတယ်ကျွန်တော်တင်တာတော့ကောင်းသွားနိုင်တယ်ဗျနည်းနည်းတော့အစိမ်ဆောင်ဆောင်ရမယ်ဗျဘာလို့ तू အေးရပြတ်တာလေစိုက်စရာလေစာပေဟောပြောပွဲတွေဟောတာဟုတ်စာပေဟောပြောပွဲတွေဟောတော့ဘေးလူကဆိုလို့လည်းနောက်ဆုံးမှကြီးပဲထားမှာပေါ့ဟုတ်တယ်မလား၃ယောက်ထားရင်အဲ့ဒီ၁၀၀၂ယောက်ကိုအရင်ခေါ်ခိုင်းမယ်ဘေးလူကကိုနောက်ဆုံးမှထားတော့၂နာရီ၃နာရီမှကြီးပဲနေတိုင်းဆိုတော့သွားမှာပဲအသက်က64လေဟုတ်တယ်မလားအေးရပြတ်တာရဲ့အစားတောင်မှားတာရဲ့ဒီတော့ပဲသူအတော့စားရည်လည်းမရှိတော့ဘူးခုဖြတ်ထားလိုက်ပြီစိတ်လေးတော့မတော့တော့ဘူးသူမိမပြောတယ်အရင်လည်းမတော့တော့ဘူးဆိုတော့အဲ့မှာအစားတောက်ကြောင့်ဖြစ်တာပါဝက်သားနဲ့တူပါတယ်သူကဝက်သားတော့သူမိမပြောတော့ဝက်သားကိုအိမ်ကလည်းစားသွားတယ်ပုံမှန်လည်းစားပွဲဖြစ်ပြောမှာလည်းဝက်သားနဲ့စားတယ်အိမ်တော်ပါဆယ်ယူလာသေးတယ်မနေ့ကျတော့ခဏလေးပဲအိပ်ပြီးတော့သူသားကိုကြောင်းသွားပို့တယ်ဂျိုးတယ်ဒါပဲလှုပ်ရှားမှုတွေအကုန်လုံးကမှန်နေပြီးတော့စကားပဲမပြောတာဆိုတော့အိမ်ကလည်းဒီခါလေးကြာရင်ဩအေးပြန်ရင်သူဒါဖြစ်တာဖြစ်လေတက်ဖြစ်လေဖြစ်တာရှိတယ်ဆိုပြီးတော့ထင်းနေတာတကယ်တမ်းကျတော့မဟုတ်တော့ဘူးသူကအရင်လိုမဟုတ်တောက်ချက်ကိုမပြောတော့တာတော့ချက်မပြောဘဲနဲ့အခုအပင်လုံးရောက်သွားတဲ့ဘွားမျိုးရောက်သွားတာဆိုတော့ချန်နာကတော့သူမနေ့ကတော်တော်သွားကြည့်တော့ကိုမွေးတွေလည်းကောင်းပါတယ်ဖြစ်ခါသာဖျားတယ်တဲ့ဖျားမကြဘူးပါညာပြောပြီးမနေ့ကတော့ဖျားလည်းမရှိတော့ဘူးဒါပေမဲ့ဟိုဆေးသွင်းပြီးတော့တဖြည်းဖြည်းတော့လောက်ရမှာပေါ့နော်ဟိုကောင်းပါမယ်ကောင်းရမယ်လို့တော့ထင်ပါတယ်ကျွန်တော်တော့ဆိုးစရာအကြောင်းတော့မဖြစ်မရှိနိုင်ဘူးဗျသူကဟိုပရက်ရှာကြီးလည်းမှန်နေတယ်နော်သွေးပေါင်တွေရောဘာတွေရောနှလုံးခုန်တုံးတွေလည်းမှန်တယ်အဲကျွန်တော်မနေ့ကအဲ ICU ထဲမှာသွားကြည့်တော့အဆင်ပြေသွားမှာပါကောင်းသွားမှာပါတကယ်လေးစောင့်ရမယ်တဘောတော့ရှိရပါဘူး